Hi, what's up, everybody? Welcome to Rich Side Insider မြန်မာအောင်မြင်သူစုစည်းရ Rich Side Insider မြန်မာကျူစွာပါတယ် Stock Share ဈေးကွက်တွေထပ်ပြီးတော့တိုးတက်နေပါပြီ။ဘာကြောင့်ပါလဲ။နောက်ပြီးတော့ Recap ပဲအပြီး Stock Share ဈေးကွက်ခန့်မှန်းချက်အကြောင်းပြောပါဖြစ်ပါတယ်။ Rich Side Insider မြန်မာအားပေးနိုင်ကြပြီဆိုရင်အောက်မှာရေးထားပါဘယ်နေ့ကအားပေးနေရလဲဆိုတာ။အခုမှရပါလားဆိုရော Welcome မှာကျွန်တော် Channel ကတော့ Stock Share Investment အကြောင်းပြောတယ်ပြီးတော့အင်ချမ်းမြေကဘယ်လို Investment လုပ်မလဲ။အင်ချမ်းမြေအကျိုးဆောင်လုပ်ငန်းလုပ်ပြီးဘယ်လို Channel လုပ်မလဲဆိုတာပြောတဲ့ Channel ဖြစ်ပါတယ်။အဲ့တော့ပတ်သက်များများရှာခြင်းတို့တက်ခြင်းချမ်းသာခြင်းဒီ channel ကို subscribe လုပ်တာပါဒီ bell ကို click လုပ်ထားမှာဆိုရှင်းပြ video အားလုံးမလို့ရအောင်အကြောင်းအကြောင်းပြောပါတယ် Facebook မှာနဲ့ဆိုင် YouTube မှာပို့ပြီးတော့အားပေးပါဘာလို့ဆိုတော့ YouTube မှာ video ပို့ဆုံးပါတယ်ဒီ video အဆုံးမှာတော့ free store share နဲ့ audio book တွေရအောင်ဆိုပြီးတော့ description နဲ့ comment အောက်မှာတွားပြီးတော့ယူရပါတယ်ဒီမှာအားပေးတဲ့ပရိသတ်အများကြီးတောက်ဆိုပါတယ် store share video မြန်မာရုပ်မြန်မာလုပ်ပါမြန်မာလုပ်ပါဒီအများကြီးပေးတဲ့အတွက်ကြောင့် store share video အသစ်ထုထပ်ပြီးတော့လုပ်လာပါပြီနောက်ထပ်ဒီပုံပြလုံးစိတ်ခြင်းဆိုအောက်မှာရေးတာပါ stock share ရေးတာပါ stock share ဆိုရေးတာလည်းရပါလေအဲဒါဆိုမြန်မာရေးတာလည်းဆိုရင် stock share video တွေနေတိုင်းနေတိုင်းလုတ်ဖြစ်အောင်လုတ်ပေးပါပါ Okay ဒီနေ့ပြောတော့ပြတဲ့တော့ stock share market အကြောင်းပြောပြပါဖြစ်ပါလေ Facebook Apple Amazon Netflix Google stock share အကြောင်းလည်းပြောမှာဖြစ်ပါလေ stock share ရေးမဈေးကွက်ဘာကြောင့်ပြန်ဒီလိုတွေထိုးတက်လာတယ်ငွေကလည်း3ရက်မှာနေတိုင်းလိုလိုတက်နေရယ်အာရေးကောက်ပဲနေရစပြီးတော့တက်နေမှာဘာကြောင့်မဖြစ်တာပါလေပြီးတော့โอเคခု recap ပဲရောက်ပြီ recap ပဲပြီးွားရင်နောက်ချလာတူမှာဘာဖြစ်နေမလဲအဲဒါလည်းပြောပါဖြစ်ပါလေအမှလေး comment မှာရေးထားပါပဲ stock share အကြောင်းပြောစီချင်တာပြောရေးထားရပါလေမြင်များရေးထားတယ်အဲ stock share ကိုပြောဖို့အတွက် chance ပိုများနေပါဒီ channel ကဒီ video တို့ share လုပ်ပေးပါအာ okay best stock share ရဈေးတက်နေပြီလေအ best stock share ဈေးတက်နေတယ် okay ပြီးတော့ဆရာတဲ့ stock share market prediction ပြောမှာဖြစ်ပါတယ်အဲ့တော့ဗီဒီယိုတွေပြီးအောင်ကြည့်ပါတချို့ဗီဒီယိုတွေကတော့ Patreon နဲ့ YouTube မှာ member ဝင်တဲ့လူတွေကိုစောစောပြီးလှုပ်ပေးပါတယ် Okay S&P 500အတွက် Automata 28ရက်နဲ့ပြောတာမကြားလို့ပါဘူးဒီလိုထူးကြတာ -5.56 ဆိုကြားထားပါတယ်အခုကြည့်တော့အခုတော့ပြောင်းသွား Normala 9ရက်နေ့ S&P 500 3,510 ဖြစ်သွားပါတယ် 8.3% 4 trading days လေးရမရှိသေး 8.3% တက်သွားရတော့အဖြစ် S&P 500တွေကတနည်းဆိုရင် 7% ရနေ 10% လောက်တွေရတက်ပါတယ် average အဲဒါဆိုတနည်းလုံးဆောင်သူက၄ရထဲနဲ့၄ရထဲနဲ့တက်သွားတာအဲဒါကြပြော stock share မှာဆို investment လုပ်ပါစေအမြဲတမ်းအမြဲတမ်းလှုပ်ထားဖို့အရေးကြီးရပြောဘာဖြစ်လို့လဲအဲဒါမျိုးကဒီ၄ရမှာလွတ်သွားပြီဆိုရင်ကိုယ့်ရဲ့ return က 8.2% လွတ်သွားပြီဘယ်လောက်များအရေးကြီးရအဲဒါ investment လုပ်မှာဆိုရင်ပုံမှန်လုပ်ဖို့အရေးကြီးပါတယ်ပြီးတော့ Nasdaq Composite ကိုကြည့်ပါအရင်ကဆရာပြောတာမကြားလို့ပါဘူးဈေးကြပါ October 28ရက်နေ့မှာအာ23ရက်နေ့မှာဈေးကျပါတယ်10,549မလား49ကကျပါတယ်အခုဘယ်လောက်ဖြစ်သွား10,890ဖြစ်သွားပြီပြန်တက်သွား 9.5% တက်သွား 9.5% လေးရပါဘူး 9.5% တက်သွားတယ်ပြောရမှာဆိုရင်ဟိုထိုးမကျခင်က10,549မှာရှိတယ်အခုလည်းတက်တော့တော့ဘယ်လောက်ဖြစ်သွားသူထပ်ပိုများပါတယ်ထိုးမကျခင်ကပိုများပါပါတယ် S&P 500လည်းအဲ့လိုပါပဲထိုးမကျခင်ဘယ်လောက်အမြင့်ဆုံးရောက်ဘူးလဲ3465ရောက်ပြီမလားထိုးပြီးတော့အခုဘာလို့ဖြစ်လာရဲ့ထိုးရထိုးကြတယ်ဒါပေမဲ့လည်းအခုပြတ်တက်သွားတာ3500တန်းဖြစ်သွားပါတယ်အာ Nasdaq ထိုးဖို့ဆိုမှုစပါပြီးတော့ Dow Jones ပါတော့ကြည့် Dow Jones ပါထိုးမကြခင်က 28000 ရှိရဲ့221 6.4% ကျပါတယ်ပြီးအခုဘာလို့ဖြစ်သွားလဲ 28,390 ထိုးမကြခင်တော့ပို့ပြီးတက်သွားပါပြီတက်သွားပါ 8.5% တက်သွားပါတယ်အာကြည့်တော့ဆိုရင်Nasdaq 9.5% တက်သွားတယ်နည်းရမပေါ်အဲ့ဒါကြောင့်အရေးကြီးပါတယ် stock share မှာ investment လုပ်ဖို့ဆိုတာပညာစောစောတင်ပါမလုပ်တတ်ဘူးဆိုရင်လုပ်တော့လုပ်ပါလုပ်ပြီးတော့စောစောလုပ်ထားမှာဆိုရင်ဒါမျိုးပတ်စံရရတယ်ပါဘာလို့ဆိုဘယ်မှာထားရမှာဆိုရင်ဘယ်လောက်မှမရဘူး 0.001% ပဲရပါပတ်စံကနှစ်တန်းနှစ်တန်းဆုံးရှုံးတယ်ဘာလို့ဆိုဟိုဟာကောင်းစင်းလို့တက်တယ်လေကောင်းစင်းတော့နှစ်တန်း 2% တက်နေတယ် stock share မှာဆိုဒီလိုလုပ်ထားမှာဆိုရင် 8% တက်ဖို့ဆိုတာကဖြစ်နေပါတယ်ဒီ Facebook store ချာကြည့် Facebook store ချာရဲ့အရင်က October 28ရက်နေ့မှာကြာတယ်အာ284ဖြစ်မှုရဲ့23ရက်နေ့မှာပြီးတော့တောင်းချက်ကြာပါ267ဖြစ်သွားပါလေ 6% ကိုကြာပါလေအခုပြန်ကြည့်မှာ290 40ပြန်တက်သွားပြီကြာကြည့်လိုက် 294 ပြန်တက်သွား 10% တော့တက်သွားပါ 10% အရင်ကတည်းကပုံပြီးတော့ပုံများပါပဲ284လဲဆိုပုံများပါပဲ Apple store share ရဲ့ဒီတော့ပါပဲအာ 11.2 3% ကြာနေရတယ်ပြီးတော့အော်တိုဝါနဲ့ဆက်ရှိရပါ 2% ကျနေရတယ်ပြီးတော့ဟို135ကနေအခု139ပြသွားတယ်မကျခင်ကတော့ပို့ပြီးတော့ပို့တော့ 7% တက်သွားပါပြီ Amazon store ဆိုတာကြည့်ရ
မဲဆိုစောရှန်၃၀၀၀အောင်ကြပါလေနော်၃၀၀၀အောင်ကြပါလေဒီအော်တိုဘတ်28ရက်နောက်ပိုင်းမှာအော်တိုဘတ်အောင်ကြပါကြသွားပါလေအာဒါပေမဲ့အခုပြန်ကြည့်ကြ3320နေဖြစ်ပါပြီ5%တက်တော့ဒါစောရှန်ရရအများထုတ်တက်တာဒါကောက်ဒါပရိသတ်ဝမ်းသာစရာပါအခု Netflix ဒီပါပဲ488ပဲရှိရမထိုးတက်ထင်ရ4မကြခင်48823ရက်နေ့ရနေပြီးတော့28ရက်နေ့ပါ486ဖြစ်သွားတယ်အခုဘယ်လောက်ရှိပါ530ဖြစ်သွားပါ5.65%တက်သွားပါတယ်အဲ့ဒါ stock share တို့များများကြည့်ရ Google ဆိုကြည့်ရ Google ဆိုအရင်က1632အခု7%ကျနေရတယ်ပဲအခု तू က6ရက်တည်းမှာလည်း16%တက်သွားတယ် 16.67% တက်သွားပါတယ်အဲ့ဒါအဲ့ဒါ Google ပါ1762 yeah စဉ်းစားကြည့်အောင်ဒီယောဂါကကြည့်ပါ stock share တွေမကောက်ပါဘူးယောဂါ case တွေကတသိန်းအောင်ကျော်သွားပြီအရင်ကတသိန်းမကျော်လေအခုတသိန်းကျော်သွားအာ T ရထိုးရမှဆိုပေါ့မှာတော့ဂျင်းနေအာယောဂါရေးများတယ်သုံးဆက်ဆိုယောဂါများတယ် stock share ကျမှာဘာကြောင့်များမကျပါလေ stimulus ကြောက်လား stimulus ဒီ stimulus ဒီရတဲ့တယောက်မှတဘောမတူညီတယ်မတူနေဘူးဆိုတော့မရသေးဘူးအဲ့ဒါကြောင့်ဘာကြောင့်များ stimulus ဆိုမဖြစ်နိုင်ဘူးဟိုယောဂါကြောင့်ဖြစ်နိုင်ဘူးအဲ့ဒါဆို stock market ဘာညာတက်နေပါစဉ်းစားစရာပါစဉ်းစားကြည့်အောင် Okay, here's why the stock market is rallying even though election outcome is still uncertain. Okay, recall ဘယ်နာမမသိကြပါဘူး။ Joe Biden နာမလား Donald Trump နာမလားမသိတယ်ဘူး။ဒါပေမဲ့ဘာကြောင့် stock share တက်နေရလဲဆိုတော့အဓိကတော့စမ်းနိုင်ပါ Democracy ရမှာမထင်ဘူး။အစလူတွေတော်တော်များများထင်တာစမ်းနိုင်ရော House ရော Presidency ရော Democrat ဖြစ်နေမှာ။ Democrat ဖြစ်လို့ဆိုဘာဖြစ်မလဲ။အခွင့်အရေးတိုးတက်ဖို့အတွက်ပို့ပြီး chance ပို့များတယ်ဗျ။အဲဂျိုးဘာဒါလေသိန်းကျော်ရတဲ့လူတွေအခုတက်မယ်ပြီးကော company တွေအခုပြန်ပြီးတော့ပြန်တိုးလိုက်မယ်ပြောပါတယ်ပြန်တိုးမယ်ဆိုအရင်အရင်တိုးအောင်မဟုတ်ပါဘူးအာထရမ့်မတိုင်ခဲ့ရဟာ28%ပြန်တိုးရပါအဲဒါပေမဲ့စမ်းနေ approve ဖြစ်မှာရတမနာဘယ်လောက်လုပ်ချင်းလုပ်ချင်း house side ဘယ်လောက်သဘောတူလို့စမ်းနေသဘောတူမယ်အောင်စမ်းနေက democrat မဖြစ်တော့ republican ဖြစ်တယ်ဆိုတော့ဒါ republican objection လုပ်နေမယ်ငင်းဆန်နေမယ်အဲ့တော့အခုတိုးဖို့ဆိုတာချက်ဆက်နေပါပြီအဲ့ without a majority both houses of congress congress မှာ democrat အကြီးဆုံးကမရဘူးဆိုရင် democrat ဂျိုးဘိုင်ဒန်နိုင်သွားရမှာ he would be unable to push through stiffer regulation higher taxes ပို့ပြီးတော့တင်းကျပ်တဲ့ဥပဒေတွေချမှတ်ဖို့လေပြီးပို့ပြီးတော့အခွန်များဖို့အတွက်မလုပ်နိုင်ပါဘူးအဲ့ဒါကြောင့် stock share ကြီးဈေးတက်တာပါလေyeah it's a complicated mix of things but the bottom line is the market is moving high on the mix of reduced uncertainty a better test environment and that seems to be enough to offset the concern about a contest election okay ဟုတ်တယ်ဘယ်သူနိုင်မှမသိသေးဘူးဒါပေမဲ့အဲစမ်းနေမှာ democracy နိုင်ဖို့ဆိုတော့ chance နဲ့ပါနေပါလို့ဆိုတော့ဒီတန်းဟိုကအရန်တင့်ကျဲဥပဒေရဲ့မလာတော့ဘူးပြီးတော့လည်းအခုလည်းတိုးမှာမဟုတ်တော့ဆိုတာနည်းနည်းပုံပြလို့ရဲ့ investor တွေဟိုအရန်ချမ်းသာလူတွေကနည်းနည်းစိတ်ချသွားတဲ့အတွက်ကြောင့် stock share မှာ investment လုပ်လာပါ။ဘာလို့ဒီ Amazon တို့trillion dollar ချီ Amazon Apple တို့ Facebook company တို့5% 6% 7% တောက်လုံးနေမှာဆိုရိုးဟိုတင်းချီရှိတဲ့လူတွေဝယ်လို့မရပါဘူး။ million နဲ့ရယ်ဝယ်လို့မရဘူး။ billion နဲ့ချီတဲ့လူတွေကဝယ်လို့ရ။ billion နဲ့ချီတဲ့သူဘယ်သူလဲ။အရန်ချမ်းသာလူတွေပြီးတော့ hash fund တို့ investment funds တို့ဟာတွေကဘာစားဝင်ထားမှာလားအဲ့တော့တုတ်တက်တာပါအဲ့ဒါကြောင့်သူကโอเคဒါတည်ကောင်းပဲဆိုပြီးတော့โอเคဘယ်သူနိုင်မှမသိသေးဘူးဒါပေမဲ့ကျင်းနေရတဲ့ခုကတော့အခုတက်ဖို့ကချမ်းသာနေပါပြီအဲဥပဒေတင်းကျပ်ဖို့ဆိုတာချမ်းသာနေပါပြီပြီးတော့နောက်တစ်ခုရှိတယ် Facebook တို့Google တို့ Apple တို့သူက Congress ကနေပြီးတော့သူကအစိတ်ချင်တာဘာလို့ company ကအရန်ကြီးရအရန်ကြီးအမေဆိုအရန်ကြီးရဆိုတော့ monopoly ဖြစ်ပါဆို monopoly ဆိုတာအကောင့်တစ်ခုတည်းရပါပဲအစီးပွားရထိန်းချုပ်ထားမကြိုက်တဲ့အတွက်ကြောင့်အဲ့ဒါသူကအစိမ့်စိမ့်ပိုင်မလာကိုစဉ်းစားနေဒါပေမဲ့ဒီ Republican Democratic ကြီးဆိုးနေဟာဆိုရင်သဘောတူညီချက်စံနေပါပြီအဲ့တော့ပန်းအဲ့လိုကုမ္ပဏီပိုင်းခြားဖို့အတွက်ချက်စံနေပါအဲ့ဒါကြောင့်လည်းဒီ stock share market တက်တာဖြစ်ပါတယ်ဖြစ် bonus မကြိုက်ခင်တာပါအဲ့ကြောင့်ဒီလိုပြီးတော့ကြည့်ပါ risk comes from not knowing what you do what a buffer ပြောတယ်ကိုပတ်စံရှုံးတယ်ကြာဘာကြောင့်ရှုံးလဲကိုမတိပဲလုံးရယ်ဆိုပတ်စံရှုံးမှနေမယ်အဲ့ stock investment လုံးရယ်ဆိုမတိရင်မလုံးပါနဲ့တိအောင်လုံးပါ success comes from knowing what you don't know အောင်မြင်ခြင်းဟာမတိအောင်တိအောင်လုံးပဲလုံးရင်အောင်မြင်တဲ့ chance ပုံများပါတယ်ပြောပါ radar တွေပြောသူက billionaire ပါပဲ investor ပါ
到时候这个是为啥说的啊？多得钱，后面就多得钱，对那我们就走路呀。完了，你 courses 都 research inside，俺们都搞，对吧？video 阿妈 link 你背了，完了，WhatsApp 阿边要阿没有，WhatsApp 端那么多阿边要没有 screen 播啦，完了阿妈 research 路呀，你话我对嘛嘞？research 路边要 video 啥比较记录呀，把喂。对，FAQ 说，到时候对那我们都会得到咩没讲？不会录了，不会要不我们录吧？不要我们录，你比如密码是干哪类呀？喂。啊，比如 Insta 的，Facebook 等等的，比如Stoshi 啊，刚我们系列，阿玛 Point 嘛，Point 爱 Stoshi 啊，刚 Point 嘛，所以都一样嘛，比阿玛 Sign Up 级的 Free Stoshi 领的阿玛比他嘛嘞，啊，不会亚洲路爸妈嘞，High School 澳洲路包，得包阿爷啊，Investment 路亚嘛嘞，风险亚嘞，但我们公那些亚，哎呀你嘞 Investment 路亚，得也有三多来少亚嘛嘞。啊，爸妈不啥啥的，生活啥么子的，在那努力的，买大娃娃过，熬夜睡觉吧，但那毕业对嘞，你不生哦，他还有压力，哇，都交这些交这不有压力，anywhere from around the world can invest in stock，在那你啊，都 investment 的话，国家嘛，比如日本嘛，比如 Thailand 嘛，比如Australia 嘛，比如 Canada 嘛，比如 UK 嘛，比如。啊嘛，investment 路也嘛，Singapore 不是的呀，Singapore 路也，USA stock 路也嘛嘞，但我们的就我说也，USA stock 比为哎呀，特别开心呀嘛伊，most people start by doing by terms of investment，就路也嘛，特别的啥了啥吧，啥了都讲都不是小王苗啊，都当小了，都当小了，哎呀，啊，不理得呀，啊，request 的叫滴滴那配他嘛，都小路不是小了，啊，滴滴那代表的小路，哎呀嘞，伢也不面啦嘞，把我们路在路嘞，啊。store 些嘛，等你有套利啊，就免得免的，路路免完嘞。尤其咱路线考试到微信上，蛮多好，对吧？比如接，尤其咱都会接到机会呀，完，俺们表白了，水的、微的、不露，那票都有嘞，七千五的我也表达完嘞。store 些也八嘞，store 些嘛，兄弟也不露么嘞，免不免也不露么嘞，store 些谁家的也不露，profit 票露么嘞，比如哎，免的哦，哎。需要比较没有没够，一点不如太大们嘞。哎，俺俩不表达，哎，这汤面来说，需要那样都要比啥子没有好。哎，一点太大，哎，不多啊，都低啊，那里但娃娃没少些，对那得哪嘞？嘿，那么表达对那将来也把表达的，是啊，就说，是啊，对那对啊，都拉不稀的。哎，那我少讲，是啊，叫忙不掉的。对，太面说套利啊，那是一样的吧嘞？就说我 story 啊，提 story 啊，撇他吧。理解说，对那我就在楼下吧，哎，对那嘛把 story 说表达完嘞，并且这边是要就土地那些吧嘞，比如表个对叫啊，我打 PDP 吧嘞，听他的叫那里波比后面都叫也我打吧嘞。套利啊，那些是哇，路来也嘛猛咯，但就他那家那套也嘛，你叫那里头等你这那套面多吧嘞？啊，啥哇，都弄了啥嘛，都弄了啥，可能当片多呗。Thank you for everything learning from you is really lucky 啊，记住出的嘛嘞，谢谢对啊，也感谢我们嘞，不要话嘞，然后第二嘞，啊，不要他话嘞，哦，是啊，等着等你这当不起，我们多少嘛，都得说成了，等你这面达不了，这当就面话嘞，都得说成了，数字忘了，那当官面话嘞，都把表子得钱拿套去啊。是讲哪趟不要哩？没要买那订单那里，啊，苦了，俺老米也哩不是，有些技术呗。你纽约来哩，那个跑了路线，这么是十多里呢？是啊，啥钱呢？才买来铺没哩呢？是啊，给拜拜。题目交那交对，名也标标了，人玩大 PDP 嘛嘞，后面嘛，把不都卡嘛，因为我们老布老布的路嘞，啊，因为俺老里面标，是啊，订单对标嘛，标对的，人玩大 PDP 嘛嘞。对，每个嘛，前头都读呀，store 嘛，为他表达嘛，90 80 number 的，前头都读呀，store 到底90 80 呢？读到 system 嘛，50 80，到几那边，前头的读呀，不比前头嘛叫 store 嘛，investment 多少，知道吧？你嘛记得吧？读到是 90 嘛，就不老偏多，啊，到100%，那50% 的不吧嘞？哪是一样的吧？俺身上就人家前头都读的啊，我 stock 嘛 investment 咯，stock 嘛 investment 咯嘞，读的没前头咯，没有什么，过往没录到没嘞，录的是不比较小玩的嘛。啊，stock 啊 risk 嘛嘞，啊小玩，但是得看低啊，录到没属于 risk 呢，包括 80% 90% 了，面部欠啥些，这个 experience 没，对，别人这个家对面玩的哪一把没，就啥没属于，啊叫前这个前头钱说要stock 嘛 investment 的哇。然后 cost of research 也是，我们都好多，比如几十六呀，完了，
ပြီးတော့အင်ချမ်မေအကျိုးစားလုပ်ချင်ရဆိုရင်တင်ပညာတင်ရပါလေဒီမှာ cost of research inside MLM တော့ခေါ်တော့ link တွေအောက်မှာရှိပါတယ်ဟို1000 2000လောက်ရှိရုံနဲ့စာအုပ်ရပါပြီအာတချို့ပြည်နယ်အများစုကတော့ high school အောက်မှာပြောတယ်ဒါပေမဲ့ထုတ်ပြည်နယ်ချက်ကြည့်ပါအာတစ်နှစ်ကိုတိန့်ချီမြင့်လာပါတယ်တကယ်ကြိုးစားမှာဆိုရင် real the cost okay ဒါ promotion မှာဒါလေးတွေ့ရဆို promotion ရှိပါတယ်မတွေ့ဆို promotion မရှိပါ whatsapp ပေါ်မှာတွားတွားကြည့်ကြည့်ရပါတယ် store share တင်တဲ့ inchem တင်တဲ့ web အလုပ်ရှာတင်တဲ့လက်ဆောင်ရယူလာပါရပါတယ် okay ဆရာကြီးသူတင်တော့ပို့ပြီးအမြင်ကျတာလည်းအရင်ကပတ်သက်ပို့မြန်ဒါကိုပြောကြအရင်က store share investment လို့ experience ရှိတဲ့လူတွေမှာတင်တော့တက်ပြီးတော့အောင်မြတ်တည့်ရတဲ့ကြောင့်ပို့ပြီးဝန်တာပြီးတည့်ဖြစ်ပါတယ်เสียเปียวตีนแซนหน้าทอบอยู่หน้าหน้าเลยว่าโดสต๊อกชิคู่เว้ยแหละอะคือซื้อตะอ่ะจิซุอะหมายตีนเสียอ่ะแล้วเดี๋ยวก็ปล่อยไปแหละตูอ่ะสต๊อกชัดตีนเนาะเอ็นชัมตีนเนาะคู่ตัดตาบงดุดาอะหมายยาแหละเสียอ่ะตีอยู่ตะเหมือนเมโกฤาอะกုံผีไปบาได้ทุกอย่างอนาคตด้วยยีนี้หมึกเนาะหมึกลุโลตะเหมือนเสียอ่ะสิมาตีนแซนตัดจาบออาจารย์ไปบาซิตูอ่ะคอมเมนต์ตอนๆไม่ยีบาอูเว้ยเสีย Rich is the best teacher for explain ชิงเปียในเนี่ยมาตอรู้เสียบาได้ဆိုဒီနောက်တရားပတ်စံမြန်မာ4000နဲ့စရောပတ်စံမြန်ပါတယ်အာဆရာအတွေ့ခေါ်သဘောကြပါတယ်ကျွန်မအခုပတ်စံဒီ store share ဝင်မြင်နေပါပြီတိကျဆုံးအာ register လုပ်ပြီးတော့ကြည့်လို့ရပါဘာ store share to investment လို့ဟာဆိုဟေးလာပါပြီပေါ်နေစာ my store market prediction for after election ဒီကောက်ပြီးဝင်ဘာဖြစ်လဲဆိုတော့ကြည့်ရအောင်ငါးချက်ကြည့်ရအောင် election surprise မပြီးတော့ဘူးရွေးကောက်ပွဲကဘယ်သူနာမည်မသိသေးဘူးပါ surprise ဖြစ်ရမှဒီလေနောက်ဆုံးပြည့်ချပြီးတော့မှ okay ဆုံးပြည့်ချပြီးအတီဖြစ်ပြီးဆိုမှအဲ surprise မရှိတော့နောက်တစ်ခုရှိ stimulus တည်းရ stimulus တည်းကနှိတ်ကုံနှိတ်ကုံမှဖြစ်ချင်မှဖြစ်မှာပြီးနောက်နှစ်ကျမှဖြစ်နေအဲဆိုရင်ဘာဖြစ်မလဲလူတွေဒုက္ခရောက်မလားလူတွေဒုက္ခရောက်အိမ်ပေါ်ဆင်းရမလားပြီးတော့အိမ်တွေပိုင်နာတဲ့လူတွေအိမ်ရောင်းရတော့မလားအဲမျိုးဆိုစီးပွားရေးထိခိုက်နေမှာပြီးနောက်တစ်ခုရှိအဖြစ်နဲ့ဆိုတော့ case ပုံများမှာချိန်နေအခုတနေ့ကျော်သွားတနေ့ကျော်သွားတခါတတိယကြော်ရီကိုထိရထက်သွားတယ်။နောက်ဆိုနှစ်သိန်းမှဖြစ်ပြောမရ။ဘာလို့ဆိုတော့ဟိုဘယ်ယောဂါမဆိုဒီ90ယောဂါဆိုတာအတိုင်းတာတစ်ခုရှိတယ်။အတိုင်းတာတစ်ခုကိုမထိန်းသိမ်းတော့ဆိုရင်ထိန်းသိမ်းရမှတော့ခက်သွားတယ်။အဲတော့နောက်ထပ်တမနာတက်လာမယ်။တက်လာမယ်ဆိုရင်ဒီကိုတချို့မြို့တွေကို lock down လုပ်ဖို့ကများပါတယ်။ဘယ်စီးပွားရေး lock down လုပ်ရမလဲ။မဲမျိုးတော့တော့ပါရ30ဖြစ်ဖြစ်ရနှစ်ပတ်ဖြစ်ဖြစ်သူလုံးလုံးမှာပါအဲဒါဆိုရင်ဘာဖြစ်နေလဲ annual rate တက်နေပါလေတက်နေပါလေ okay လူဘာလို့လော်တက်လို့မယ်ဆိုစီးပွားရေးပေးရမယ်ဆိုတချို့လူအလုံးပြုတ်အောင်လုံးပြုတ်လို့ဒီ annual rate တွေတိုးတယ်တိုးနေပါလေနောက်တစ်ခုက okay currency လုံးတယ် currency ကမပေါ်လာဆိုဘယ်လိုလုပ်မလဲအဲတခုအထင်ပေါ်ရှိပြဆိုဘယ်လိုလုပ်မလဲအဲဒါမျိုးအများကြီးဖြစ်နေဖြစ်တာအဲငါးခုကအရေးကြီးပါတယ်ဒီဘာ case ကြည့်ကြပါဒီမှာတော့ချက်တိုးတက်နေပါအမေဒီလိုတိုးတက်လာဆိုကိုဘန်းကောက်ပဲကိုကြည့်ချင်ပါနဲ့ဒီ case များတာတော့မကြည့်ချင်ပါဘူး okay ဒါလေးကိုတစ်ချက်မှတ်ထားပါ 0.9% နော် October November ဒီဇင်ဘာမှာဘယ်လိုဖြစ်မလဲဆိုဒါလေးထိုးတက်တယ်ဆိုရင် store share ပါနဲ့ထိခိုက်နိုင်တယ်ကြာနိုင်တယ် who of investor တွေကအခုပျော်နေဆိုတော့ဘာစနေရဟို Republican အုပ်စိုးမှုများမဟုတ်ပါတီတစ်ခုတော့သူမကြိုက်ဘဲရအဲ့လိုပဲပါတီတစ်ခုတော့အကုန်အုပ်စိုးနေပြီဆိုရင်ဥပဒေကသူလှုပ်ချင်လို့ရတယ်တော့တဘောမကြောက် investor ရဲ့အဲ့လိုနှစ်ခုပါတီနှစ်ခုကိုညီမျှစွာအုပ်စိုးနိုင်ပြီဆိုရင်တဘောကြပါလေစီးပွားသမားရဟေးဆရာအထင်ပြောတာပြောရမှာဆိုရင်partial lot တော့ဖြစ်နေပါလေ Mr. Joe Biden တက်လာချိန်မှာ okay partial lot တော့ဖြစ်နေတယ် okay တချို့မျိုးတွေဟိုဘယ်နှစ်ပတ်သူမပိတ်ထားမယ်တချို့စီးပွားရေးဝန်နံပါတ်ပိတ်ထားမယ်အဲ့လိုပြောပါပါရှယ်တိုးတက်လော့ဒေါင်းဖြစ်ဖို့ဆိုတာဆရာမမြင်ပါဘူးတိုးတက်လော့ဒေါင်းဆိုစီးပွားရေးတော်တော်ထိခိုက်မှာသူကယူရကြရတယ်တိုးတက်လော့ဒေါင်းလုပ်မယ်ဆိုရင်ယူရချက်မရှိပါဘူးပါရှယ်လော့ဒေါင်းမှာဘယ်မျိုးမှဘယ်လောက်များနေပဲဘယ်ပြည်မှာဘယ်လောက်များနေပဲအဘော target တပေါ့လေ target လည်းလုပ်မှာဖြစ်ရမှာလေတန်ပေါ်ရခက်တာပဲဖြစ်ပါပါကြာကြီးလော့ဒေါင်းဖြစ်မှာမထင်ပါဘူးဘာ could lead to spike in unemployment rate ခဏတက်သွားမှာထင်ရပါတယ်ထင်ရပါဒါဖြစ်နေမှာဖြစ်နေချင်းပြောရအောင်เนาะ necessary good for the long term economy ပြောရမှာဆိုတော့ဒါမျိုးလုပ်ရဲဆိုတာလိုရလို့ရပါတယ်ရှုချတဲ့အခါမှာရေရှည်ကိုကြည့်ရမယ်ရေရှည်ကြီးအခုမလုပ်ထားဘူးဆိုတော့နောက်ဆိုမလုပ်တော့မယ်နှစ်သိန်းသုံးသိန်းဖြစ်လာမလုပ်မယ်ထိမနိုင်တိတ်မရဖြစ်လာပို့ဆုံးမယ်အဲဒါဆိုဆေးရုံပါအားလုံးပိတ်ရလောက်မယ်ဆိုပို့ဆုံးပြီအဲဒါဆိုရလောဘပို့2လကြာခီပိတ်ရလောက်မယ်အဲတော့ခလာလေးပိတ်တာကိစ္စမရှိပါဘူးဒါလိုရတယ်ရေရှည်အတွက်စီးပွားအတွက်ကောင်းပါလေ stimulus လာလိမ့်မယ်သူဒီ lockdown ဖြစ်တယ်ဟုတ်တယ် lockdown ဆိုရင်သူ stimulus ပေးရမှာ
ပေးရမလို့များဒါဆိုရင်စီးပွားစားမှာဆိုရင် stock market ကောင်းနေမယ်။ဘာလို့ဆိုအဲ့ပတ်စံပူရမှာပူရဲဆိုစီးပွားရေးအဲ့လောက်ဒီဒုက္ခမရောလူတွေဒုက္ခမရောဆိုရင်အော် investor တွေကအဲ့လောက်စိတ်မပူဘူးပို့ပြီး stock share မှာထည့်ပါတယ်ပဲ။အဲ့တော့ဒါ lot of ဖြစ်တယ်ဆိုးလို့ပြောမရဘူး March April မှာစဉ်းစားကြည့် lot of ဖြစ်တယ်ဒါပေမဲ့ stock share ဈေးတက်တယ်ဘာကြောင့်လဲ stimulus ကြောင့် stimulus ကြောင့် yeah ပြီးတော့ yoga currency ပေါ်လာမယ်ဆိုပြောမရဘူး။ပြောမှာနောက်6လဆိုတာမေလအထိနောက်နှစ်မေလထဲမှာนี่ซ้ายมาตะคู่ปอปอนั่นเสียทีมเปียปอปอนั่นเนี่ยอ่าสวยสตอร์แชร์ทุบตัดมาป่ะอ่าแล้วบาเปียวอินเวสท์เมนต์อาวริชใช่ป่ะเลยอ่าบัสแอนอายได้รู้อกูว่าชุ้งน่ะมาโกอ่ะโกชุ้งน่ะได้แล้วแบบอินเวสท์เมนต์ถ่ายตามาเบยอ่ะไม่รู้เวไม่ไหวคือกูก็เล่นล่ะป่ะอ่ากูก็ตาวันขึ้นมาได้กูประสันกูตาวันมาทีสตอร์แชร์ตะเกเซวินซ่าสวยตะเกตัดเฉยสวยแล้วรีซาร์ลงอย่าไปคอสสตอร์ริชาร์ดอินซานแอมดอทคอมตั้งละอย่าไปโอเคเสียสะดวกจะอกางซอเอามาคอมเมนต์ไปถามมา YouTube มาคอมเมนต์ไปถามได้แล้วตะคูอกางซอ Instagram มา Voice Mail ไปถามอย่างมา Instagram อ่ะเสีย Voice Mail เปลี่ยนอย่าง Facebook ก็เปลี่ยนไม่อ่ะ Facebook โอเคพี่เบนปีเนี่ยอ่ะอีกคู่ที่ที่ยောက်ละไปဆိုရင်เบนမျိုးอ่ะเลยเบนปีเนี่ยอ่ะเบนเนี่ยอ่ะဆိုอ่ะมาคอมเมนต์มายีดาบา question ชื่อเอามายีดาอย่ามา Subscribe YouTube like see first Facebook and follow Instagram so free store share that audio books in description မှာ yarn လို့မမေးပါနဲ့ link တုံးရှိပါတုံးကိုဖွင့်လာမှာ deposit $100 deposit လုပ်လာမှာ store share အများကြီးရပါလိမ့်မယ် thank you so much for watching I will see you in the next video bye bye